မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဩဂုတ်လ9ရက်တောက်ချန်နေ့ VOA TV သတင်းလောင်းအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလောင်းအပါအဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကို Asia 73ဂျူရူကနေနေ့စဉ်24နိုင်ပတ်လွန်ထုတ်လင်းပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လင်းပေးနေပါတယ်VOA ရဲ့နိုင်ငံတကာသတင်းတွေ၊ဒေသရင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေ၊ Hollywood အပါအဝင်ဂီတအနုပညာဖျော်ဖြေအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်။ဒီကနေ့အစီအစဉ်မှာတော့ရန်ကုန်မြို့မှာကျင်းပတဲ့ရှေးလေးလွငွေတူထိမ့်မတ်ခမ်းနာနောက်ဆုံးနေ့မှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ရဲ့ပြောကြားချက်တွေ၊သတင်းပေးပို့ချက်တွေနဲ့အတူမြန်မာနိုင်ငံအတွင်းကကြောက်မြတ်ရည်ရည်နာတွေတင်သွင်းခွင့်ပိတ်ပင်ထားတာကိုအမေရိကန်ပြည်ထောင်စုကသတင်းထုတ်လိုက်တဲ့သတင်းပါဝင်American တမရနဲ့ Russia တမရတို့ရှေ့လာတဲ့တွေ့ဆုံတဲ့အစီအစဉ်အထမမြောက်တော့တာနဲ့ပတ်သက်ပြီး EU ရဲ့ကြီးညာချက်အကြောင်းနောက် Britain နိုင်ငံကလက်နက်ရောင်းချတဲ့နိုင်ငံတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေအကြောင်းအပြင်သတင်းဆောင်မတွေကိုရှုစားကြပါပါရှင်မြန်မာနိုင်ငံဒီမိုကရေစီရရှိရေးကြိုးပမ်းမှုတွေမှာအကြမ်းမဖက်တဲ့နှီးလန်းကိုမပြောင်းလဲပဲဆက်လက်ကျင့်သုံးသွားဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကမနေ့ကရန်ကုန်မြန်မာကွန်ဖက်ရှင်စင်တာမှာကျင်းပတဲ့ရှစ်လေးလုံးဒီမိုကရေစီရေးတော်ပုံငွေတူခမ်းနားမှာပြောဆိုသွားပါတယ်1988ခုနှစ်ဒီမိုကရေစီတောင်းဆိုတဲ့ဆန္ဒပြပွဲတွေအတွင်းကြာဆုံးခဲ့သူတွေကိုဂုဏ်ပြုပြောဆိုတဲ့အချိန်ထဲမှာတိုးတက်တဲ့နိုင်ငံဖြစ်ဖို့လွတ်လပ်လုံခြုံမှုအရေးကြီးတဲ့အကြောင်းနဲ့မြန်မာနိုင်ငံအတွက်တရားဥပဒေစိုးမိုးရေးအပါအဝင်လှုပ်ဆောင်စရာတွေအများကြီးရှိသေးတယ်ဆိုတာကိုဒေါက်တာဆန်းစုကြည်ကထည့်သွင်းပြောဆိုသွားပါတယ်။ရန်ကုန်မှာ3ရက်ဇက်တိုက်ကျင်းပတဲ့ခမ်းနားကိုရှစ်လေးလုံးငွေတူမှသည်ငြိမ်းချမ်းရေးနဲ့စစ်မှန်သောမျိုးသားပြန်လည်တင်မြှင့်ရေးသို့ဆိုတဲ့ခေါင်းစဉ်နဲ့88မျိုးဆက်ခေါင်းဆောင်တွေကကျင်းပကြတာဖြစ်ပါတယ်။ရှစ်လေးလုံးငွေတူအထိမ့်မှတ်ခမ်းနားတွေကိုရန်ကုန်မန္တလေးပါဝင်မြို့ကြီးတော်တော်များများနဲ့ပြည်ပနိုင်ငံတွေမှာ88မျိုးဆက်တွေကျင်းပကြပါတယ်။ရန်ကုန်ရှစ်လေးလုံးငွေတူခမ်းနားအကြောင်းသတင်းပေးပို့ချက်တွေကိုတော့နောက်ပိုင်းမှာရှုစားနိုင်ပါတယ်ခင်ဗျာ။မြန်မာနိုင်ငံကကြောက်မြင့်ရတနာတွေတင်သွင်းခွင့်ပိတ်ပင်တားမြစ်ချက်ကိုအမေရိကန်ပြည်ထောင်စုကဆက်ပြီးတက်တန်းတိုးဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဇူလိုင်လနှောင်းပိုင်းကတက်တန်းကုန်ဆုံးသွားခဲ့တဲ့မြန်မာနိုင်ငံကဗရမျာနဲ့ကြောက်ဆင်းလိုကြောက်မြင့်ရတနာတွေအမေရိကန်နိုင်ငံတဲကိုတင်သွင်းခွင့်တားမြစ်ချက်ကိုအမေရိကန်သမ္မတဘရက်အိုဘားမားကလက်မှတ်ရေးထိုးတက်တန်းတိုးလိုက်တဲ့အကြောင်းအင်ဘူရိုကဗိုလ်တပူးနေမှာပဲကြေညာခဲ့တာပါ။အမေရိကန်ဒုတိယအမျိုးသားလုံခြုံရေးအကြံပေးပုဂ္ဂိုလ်ဘန်ရို့စ်ကတော့မြန်မာနိုင်ငံမှာလူခွင့်ရေးချိုးဖောက်မှုတွေဖြစ်စေတာဒါမှမဟုတ်ရင်လည်းဒီမိုကရေစီပြုပြင်ပြောင်းလဲလုပ်ငန်းတွေကိုထိခိုက်စေနိုင်တဲ့လှုပ်ဆောင်မှုတွေလှုပ်ဆောင်နေတဲ့သူတွေအပေါ်မှာအမေရိကန်အစိုးရဘက်ကဆက်ပြီးကန့်သက်ထားမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။2003ခုနှစ်ကလေးကချမှတ်ထားခဲ့တဲ့မြန်မာပြည်လွတ်မြောက်ရေးနဲ့ဒီမိုကရေစီအဲ့ဥပဒေအရမြန်မာနိုင်ငံထွက်ကုန်တွေကိုတင်သွင်းခွင့်တားမြစ်ချက်အများစုကိုတော့မကြသေးခင်နှစ်တွေကဆက်လို့မြန်မာနိုင်ငံနဲ့ဆက်ဆံရေးတွေတိုးမြှင့်လာခဲ့တဲ့အမေရိကန်ပြည်ထောင်စုကဖယ်ရှားပေးထားတာပါ။ဒါပေမဲ့လည်းမြန်မာစစ်တပ်ကပါဝင်ပတ်သက်နေတယ်လို့ယုံကြည်နေကြတဲ့ကြောက်မြတ်လုပ်ငန်းလိုမျိုးကိုပိတ်ပင်တဲ့တားမြစ်ချက်ကိုတော့အမေရိကန်ကဆက်လက်ပြီးတက်တန်းတိုးခဲ့တာဖြစ်ပါတယ်။ကြောက်မြတ်တင်သွင်းခွင့်တားမြစ်တဲ့ဥပဒေကိုစပြီးအဆိုပြုခဲ့သူတဦးဖြစ်တဲ့ American Republican Party ရဲ့အထက်လွှတ်တော်မှ Mitch McConnell ကတော့ဒီနှစ်မှာနောက်ထပ်တက်တန်းတိုးဖို့အတွက်ကြိုးစားတာမျိုးမရှိခဲ့ပါဘူးမြောက်ကိုရီးယားနိုင်ငံဟာနျူကလ িয়ার လက်နက်အစီအစဉ်ကိုတိုးချဲ့လွှတ်ဆောင်တဲ့အနေနဲ့ယူရေနီယံသက်ဆင်ရေးစက်ရင်ကိုနှစ်ဆတိုးမြှင့်တိဆောက်လိုက်တယ်လို့ယူဆအကြောင်းအမေရိကန်သုတေသနအဖွဲ့တစ်ခုကပြောပါတယ်မြောက်ကိုရီးယားကရုံပြောင်းနျူကလ িয়ার စက်ရုံအနီးမှာတိဆောက်နေတဲ့စက်ရုံအသစ်ဟာယူရေနီယံသက်ဆင်ရေးနှစ်ဆတိုးမြှင့်ထည့်သွင်းနိုင်တဲ့ centrifuge လို့ခေါ်တဲ့ satellite တွေထည့်သွင်းတူလောင်နိုင်မဲ့စက်ရုံဖြစ်တယ်လို့သိပ္ပံတဲ့နိုင်ငံတကာလုံခြုံရေးဆိုင်ရာသုတေသနဌာနကပြောပါတယ်မြောက်ကိုရီးယားကယူရေနီယံသက်ဆင်ရေးအစီအစဉ်လွှတ်ဆောင်နေတဲ့ဆိုတာကိုလွန်
ဒီနေ့ကတော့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 
Kashmir Pinere Mashire, India Tapwe Wunrego, Pakistan Sitaka, Wunyak Taikai Kerelo, India Nanganga, Diet Sasue Pio Sulai Bari, India Kinsakant Hugo, Inga Niga, Wunyak Bi Taikai Keretre, India Sita, Mao de Suntuagere Kisama, Pakistan Pekka, A Two Tapwe Wunre, Pawan Patamu Shirelo, India Gawe Wunji, Ege Antoniga, Maniga Pio Sulai Daba, Pakistan Garo, India Sitarego, Trupekani, Taikai, Tapia Kajim, Shibu, Pio Bare, January Larega, Jetta Negere, Nananga, Ninja, Sunuberi, Pianpi, San Angote, Piensen Nejemuha, Akulo, Taikai Muri, Pipua Keraba, Aku Taikai Muha, Nananga Sasae, Pianle Kang Mobo, Tamamho, Tota Lazibo, Losang Hurigo, Atalgu Mapure, Pian, Pakistan Nanga, Ninja Boma, Chinka, Losang Hugo, Megon Tosia, Pila Nirello, India Bechan, Kashmir, Pian Nega, Winjijo, Omar Abdullah, Twitter, Lumu Koyakan, Descent, Pyoja Libare. Kashmir de Dago, Indian and Pakistan, Nachan Quebi, Ochoni Rapipi, English Leogane, Lulae Yagere, Tangua Lisa Konakunica Sabi, Dide Dago, Tinchon Nayetre, Indian and Pakistan Oja, Sipwe, Nachin, Pipwa Kebi Pipare. ဤကျဉ်းနိုင်ငံမှာဖြစ်နေတဲ့ပြည်ခရီးနဲ့နိုင်ငံရေးအရာသဘောထားကွဲပြားနေမှုတွေအဆုံးသက်ရေးနိုင်ငံတကာရဲ့ဂျာဝင်ဆောင်ရွက်ပေးမှုတွေဟာပြက်ပြက်သွားပြီလို့ဂျာပြက်ဆွေရသမရအက်တလီမန်ဆော့ကပြောဆိုခဲ့ပြီးတဲ့နောက်ဒီကျင်ညာချက်ကိုဆန့်ကျင်ကပ်ွက်တဲ့သမရဟောင်းမော်စီကိုထောက်ခံသူတွေကိုင်ရိုမြို့လေကထီရာယီမြန်မာဆွေဝေးခဲ့ကြပါတယ် ဒီလိုနိုင်ငံတကာရဲ့ဂျာဝင်ဆောင်ရွက်ပေးမှုတွေမအောင်မြင်ဖြစ်တာဟာသမရဟောင်းမော်စီရဲ့မွတ်စလင်ကြီးကိုရောများအဖွဲ့ကြောင့်ဆိုပြီးတော့လဲဂျာပြက်ဆွေရသမရမစ္စတာအက်တလီမန်ဆော့ကပြောပါတယ်အမေရိကန်ပြည်ထောင်စုနဲ့ EU ဥရောပတမဂါတို့ကတော့ဒီလိုနိုင်ငံရေးအရာသဘောထားကွဲရမှုတွေအပေါ်မဖြစ်ရှင်းနိုင်မဲ့တွေးတဲ့တန်ရုံအဓိကယုံနေဆက်ပေါ်ပေါက်နေတာကြောင့်ကြာစင်းနေပြီဖြစ်တဲ့အက
Yongji Muti Saudi Lung Henry Losambo, Lo Ame Chang, American Nanganjaye Wanji John Kerry Ne, EU Nanganjaye Muara Yia GK, Catherine Ashton Ogale, Pure Chenaja Tokyan Tawarekmia. American Piram Sun at Russia, Nanangan Jama, the Wata Quelem Huri, Ninaima, Majadegan Chain Train, Do Dead Tendala, Mado Dead Dread, Sheila, Nanangan Tamarari, Jachin Pame. Teddy Sunu Bego, she is hanging like Delo, American Piran Suga, Pio Charlie Barry. Tamara Berek Obama ne, Tamara Vladimir Putin do, Dressome, a season go, Nanangancha, a lead hare, Bonke Sayatrin, a patepi, a pier bobi, tolerate, Samnaga, bobi, a beautiful Samelo, Mionin Tare, Chow, Impuroye, Genia Gemma, Popia Barry. Davi Mele, St. Petersburg, my Pulome, Samu Teddy, Siboy, Nangan Nase, G20, Teddy, Siwe Bego. Tamara Obama Nene, Russia Nangango, Toyopo, Season Garo, Shini Roma Belule, American Suaga, Piobare, American Piranzue, Taulae, the Ring Acheletry, a season re a day go, Pauto, Quinchagere, American Taulae, Yashi Hau, Edward Snowdango, Russia Nanganga, Yai Colonquin, Pigaret, American Suaga, Russia Nangaboma, Doda, Pianigaraba, Snowdango, the show moonet, a year you would dread. American Piran Sugo, Pianpi Apo, Tamara Obama Ga, Russia Go, Down So Tabare, Tabime, D. Down So Jago, Mr. Putinga, Nienpe Gebare. Muslim Bada Wenye, Ubola Ramadan Consonet, Tema Pine, Gabat Lama Shuja Muslim Bada Wenye, It El Fidalu Kore, It Puero Gu, Maniga Sin Chimpani Javare, It Puero Satin Senebu Dre, Gabat Muslim Uye Miazon Shire, Indonesia Nangamale, Whip You Sudan Dure, Billy Jowny Masu Wiga Javare, Ijinang and Kairo Muro Male, Javia Suya Gonsoniga, Billy Jowny Ma Whip You Sudanga Jadalue, Sanabia Du Chule, Kairo Mure, Mulega, Tira Yinjima, Whip You Sudanga Javare, T. Ipueroha, Ramanan Kala Dre, Manet Mulingani, Nini Wene T.
Samasawe Ubo Sangjare Talada Kala Adwin Yashi Gere Tansin Mugu Ati Mat Piu Sinera Le Pipare Kamiya. American Birazu, Washington Muroma, Shabare, Jam Urega, Jagli Nakam Pogde Dringo, Tempia Chamare. Washington Muro, Smithsonian Trisayuma, Sumatra, Amusa, Jali, Nakao, Ogula, Nayaniga, Popuaraba, Chadabriniga, Trellare, Video Pony Remaro, Jabogli Nakango, Migan Pitu, Jama Jiga, Yichu Bibu, Lonirari, Jagli Nakao, Amine, Sogzani Rarigo, Triabare. Smithsonian Internet Samyanama Popia Taja Yasuin, D. Sumatra Musa Jamuha, Gababoga, Tu Shaba Nibi, Tagabalo, Tainan Suin, Akang Hayaro Mashiro Bulu Subari, Daja, D. Jagli Nagang Pau Pala Raha, Shaba Tarisan, Tainting Da, Gagwe Mutre, Tu Jare, Omi Mutuku Pipari, Thuruye Migan, Jama Jigaro, Damailo Kore, Line Yue Jama Di Pipi, Pagangaro, Senane Yue, Gavilo Kobare. Dijabo Clerigo, Saubo Lauti, Amiabi do Shigo, Topi Piamam Hobau, Drogo Chijan Esreno, Internet Online Camera Gunny Descent, Chilo Yao, Season Beta Valley. အခုဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပါမယ်ခင်ဗျာပြည်သူတွေကိုသာနားရီမျက်စိတွေပိတ်ထားမယ်ဆိုရင်80ရှစ်စိတ်တက်တဲ့ဆက်လက်တိုက်ပွဲဝင်သားမှာဖြစ်တယ်လို့ရှင်လေးလုံးငွေတူခန်းနာနောက်ဆုံးနေ့မှာ80ရှစ်မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကပြောဆိုသွားပါတယ်မနေ့ကရှင်လေးလုံးငွေတူခန်းနာနောက်ဆုံးနေ့မှာမြန်မာဒီမိုကရေစီကောင်းဆောင်တောင်းဆန်းစုကြည်လည်းတက်ရောက်မင်းကွ
the bombing of the Song Shong Yare, Shilun, Democracy, Yero won't G. We do ten in Pierre, Ogola Shian, Pibare, Nasanganita, Democracy, Taipo, Jema, Adidi Quagua, Dogia, Pirimbi, Yanzu Regale, Dignation Shilun, we do Canada, Tonga, Didi Bebo Gajavare. Yangoma Toya, Jimbani, Shilun, we do Democracy, Yero won't G, we do Canada, no Sonego, Dignate Ogola Shianima, Sabiro, Jimbani, Pibare. တမိုင်းကိုကြာကြာပုံဖြတ်ထားလို့မရပဲတနေ့နေ့အချိန်ကြီးမှာတော့ My young Gilo Webchese, a Chong Yong Yong Webchese, Malina, Machin Tong Nangere, Lupoko, a Poya City Hale, Digane, General Pizu Dinetu, Democracy, a two Chitapo, Jensenida, Chichonidari, Trivare, General Yongji Jamare, General Tananga, De Taji, Tami Tasu De Chin, Tanda Yad Dine, Mapu Lang Jamabu. အဲ့ဒီတော့ကျွန်တော်တို့ရုံယုံကြည်ကြည်လက်တွဲလို့ရအောင်အဲ့ဒီအဖွဲ့အစည်းတွေရဲ့အတွေးအကြံအကျင့်တွေအားလုံးဟာလဲတန်တရာကင်းလောက်အောင်ရှင်းလင်းပြီးတော့ဒီမိုကရေစီဘက်တော်သားစစ်စစ်ဖြစ်တယ်ဆိုတာကိုပို့ပြီးတော့ပြပေးဖို့လိုအပ်နေပါပြီဒီကနေ့ရှင်လေးလုံးရေတော်ဘုံငွေရုနောက်ဆုံးနေ့ခန်းနာမှာရှင်လေးလုံးကာလကတောခိုသွားတဲ့ចောင်းသားရဲဘော်တွေဖြစ်တဲ့မြန်မာနိုင်ငံလုံးဆိုင်ရာ
ရှင်လေးလုံးငွေတို့ခန်းမှာလူလူကောင်းဆောင်တောင်းဆန်းစုကြည်နဲ့တက်ရောက်ပြီးတော့ဆက်ဆက်ရှိကွန်ပျူမှတ်တရမိန်ကုန်းတရက်ကိုလည်းပြောခဲ့ပါတယ်။ ဒီမှာတနိုင်ငံလုံးမှာတွေးထွက်တန်ရုပ်ဖြစ်ခဲ့ရတဲ့ရှင်လေးလုံးရဲ့ဖြစ်ရဲ့စိုးတွေကိုဖယ်ရှားပြီးတော့ကောင်းမွန်တဲ့ဖြစ်ရည်ဖြစ်လာဖို့ကိုမျှော်လင့်တယ်လို့လည်းဒီကနေ့ပွဲကိုတက်ရောက်လာခဲ့တဲ့တန်ဃာတော်တစ်ပါးဖြစ်တဲ့အရှင်ဆန္ဒဒီကာကမိန့်ပါတယ်။ရှင်လေးလုံးဆိုတဲ့အတန်တွယ်လေးနဲ့ဆင်တူတဲ့ချစ်လေးလုံးမပြောရမှာပေါ့နော်။ရှင်လေးလုံးမှသည်ချစ်လ
ဒီမဆိုတရားလေးပါအချက်ကိုပြောတာပါပဲအဲ့တော့မေတ္တာကျေးဇူးတရားလူတိုင်းရဲ့ကောင်းကျိုးတဲ့ဘူးရဆောင်ခြင်းနဲ့စိတ်ဓာတ်ပေါ့ကရုဏာကျေးဇူးတရားကိုကြောင့်သူတို့ဘာစီရင်ထောက်အောင်လဲမစီရင်တို့ခါရအောင်လဲမလုပ်ဘူးသူတို့ဘာသူ့ဘာသာသူစီရင်ထောက်အောင်ရအောင်နေတာကိုလည်းလူမြောင်ကေတင်ပေးတယ်အဲ့ဒီအချက်ကိုတော့ကရုဏာကျေးလို့ခေါ်ပါတယ်မုဒိတာကျေးဇူးတရားကတော့သူတို့ဘာပြည့်စုံနေတာအ
Lani, Lanyo Tidugu, Papu, Lua, Lule, Yakai, Diana, Rude, Party, RNDB, Okra, or Imonga, Yovari. So, Generoga, the mind group, Chadane Kama, a dear poor Alishime, a 2 year Alishime, Tanwega, Yuzia, Lishiro, Aitiga, Generoga, Kaune, Noda, Goma, Delay Tona Singa, Ya, Generoga, Kuna Tena, Kuna Yame, Madame Chip. The mind to our poor Jutin, our poor Jupiam. A pitchy care Usa Oliver, a pitchy young one can be ali. Chilelo, Yerabo, B. Suyago, Lenet Kaito Langet, Manning Alonsaya, Jonamia Democratic Dau, Jonah Damrogale, Pidon Sisiko, Pomonamu, Ninia Yabu, Drunin, Denshin, Vilu, Yovari. A general time be at Shishawan, eh? The Pazibo Chigan Ubri, dear Portoye, and the Pazibo Chigan Ubri Surale, Luda Alonwe, Nangana Alonwe. Democracy, Lukuyo, Amakan Jashiame, Dainari, Dandu Yene, Govan Piatangu, Amakan Jashiame, Pazibo Chigan Ubri Takushibare, Eddie Ubri Gule, Eddie Gani Matase, General Alon Lightpan, I met Taibi and Naga Yego, to get Goldega, Shida Nanganari, Nina Nina, Taibi, the Kugo, Pisa Vote, Twin Kuba in Longans and Tiagandi, General Shisha Babu, General Jimanjan, Harabare, Eddie Bomale, Council Bia, General Josa, Sanga Tama, Chibare. ဒီပေါင်းတပေါင်းနီးပါးတယောက်ခဲ့တဲ့ရှင်းလေးလုံးငွေတုခန်းနာမှာတယောက်လာခဲ့တဲ့ဒီသူတွေကအခုလိုပွင့်လင်းမြင်တာမှုရှိရှိရှင်းလေးလုံးခန်းနာကိုကျင်းပခွင့်ရလို့ဝန်တာရဲဆိုပြီးတော့ပြောဆိုမှုတွေလည်းဒီကနေ့ဘဝမှာကြားခဲ့ရပါတယ်။ညကမှာလုတ်ခဲ့တဲ့ဆက်ဆက်ရှိငွေတုသွေးနေဝယ်တွေရဲ့ရလဒ်တွေမှာအချုပ်အအဖြစ်အချက်၃ချက်ကိုတရားဝင်ထုတ်ပြန်ခဲ့ပါတယ်။ဒီမိုကရက်တစ
မြန်မာနိုင်ငံကပြည်သူတွေဟာတည်စီလောက်တဲ့စစ်လက်နက်တွေနဲ့ချင်းကြောက်တာကိုမကြောက်သလိုစစ်အာဏာရှင်အစိုးရလက်ထက်မှာထောင်နဲ့ချင်းကြောက်တဲ့ဖြစ်ရပ်တွေကိုမတုံ့လောက်ဘူးဆိုတာ 25年လုံးပြသခဲ့ပြီးဖြစ်တယ်လို့ရှစ်လေးလုံးငွေတူမှဒီငင်းချင်းနဲ့စစ်မှန်သောမြို့သားပြန်လည်တင်မြဲရေးသူဆိုတဲ့ခေါင်းစဉ်နဲ့88မျိုးဆက်ခေါင်းဆောင်တွေကငွေတူခန်းနာကိုကျင်းပကြတာဖြစ်ပါတယ် မြန်မာနိုင်ငံအတွင်းမှာလည်းမဟုတ်ပဲပြည်ပနိုင်ငံတွေမှာလည်းရှစ်လေးလုံးဒီမိုကရေစီအထိမ့်မဲ့ငွေတူခန်းနာတွေကျင်းပနေကြပါတယ်။မှတ်တမ်းတပုံတွေအထောက်အထားတွေနဲ့ကိုရစ်မြင်ခဲ့ကြသူတွေရဲ့ပြောပြချက်တွေကိုလည်းဒီငွေတူခါသမယမှာပြန်ပြီးတော့ကြားနေရပါတယ်။ ဒိုင်ဘီတဝမ်ရဟန်းရှင်လူပြည်သူတွေအားလုံးပါဝင်ခဲ့တဲ့88ခုနှစ်ကဒီမိုကရေစီတောင်းဆိုတဲ့လူမှုအုံကြွမှုတွေအတွင်းစစ်တပ်ကအင်အားသုံးနှင်နေခဲ့တဲ့အတွက်လူ3000ကျော်သေဆုံးခဲ့မယ်လို့ဒီမိုကရေစီအင်အားစုတွေကခန့်မှန်းထားကြပါတယ်။မြန်မာအစိုးရဆက်ဆက်လက်ထက်တော့1996ခုနှစ်ကဒိုင်ဘီတဝမ်ဖြစ်ပွားခဲ့တဲ့လူမှုအုံကြွမှုတွေဟာမင်းမဲ့စရိုက်လူလားသူအကြမ်းဖက်စုပ်လူတွေရဲ့ သွေးထိုးလှုံ့ဆော်မှုတွေကြောင့်ပေါ်ပေါက်ခဲ့တာဆိုပြီးပြောဆိုထားပါတယ်။လက်ရှိမြန်မာအစိုးရကောင်းဆောင်နေထဲမှာ88ခုနှစ်ကတာဝန်ထမ်းဆောင်ခဲ့တဲ့စစ်တပ်အရာရှိတွေပါဝင်လာကြောင်းဇနပြပွဲတွေပေါ်အင်အားသုံးဖြုတ်ခွဲခဲ့မှုတွေနဲ့ပတ်သက်ပြီးတာဝန်ရှိတယ်ဆိုတာကိုဝန်ခံဖို့တောင်းဆိုမှုတွေလည်းရှိနေပါတယ်။ဒီအမှန်တရား
ကာလာကြီးမှာဒီလိုအချိန်အခါမျိုးတွေမှာဓာရီတို့တို့လောက်ခဲ့ပါတယ်လူတွေလည်းတို့တပ်ဖြတ်ခဲ့ပါတယ်ဖန်ဆီးခဲ့ပါတယ်အဲ့ဒါနဲ့ပတ်သက်တဲ့တိုင်းပြည်ကိုပြန်ပြီးတော့တောင်းပန်နဲ့တိုင်းပြည်ကိုပြန်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတို့ကိုတို့တာဝန်ရှိတဲ့လူတွေအဖြစ်နဲ့လုံးဝလုပ်ကိုလုပ်ပေးရမယ်လုပ်တင်လုပ်ထိုက်တဲ့လုပ်ရတဲ့ဖြစ်တယ်လို့ဥရောဒီစားတဲ့အတ
ဝက်ပြစုတောင်းပွဲတွေအထိမ်းအမှတ်ခံရနေတဲ့သူမြို့သားပြည်နယ်တင်းမြေရေးပြည်နယ်ငယ်ငယ်နဲ့တိုင်းပြည်ပြည်နယ်တိဆောက်ရေးဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပွဲတွေလည်းရှင်လေးလုံးငွေတုခါသမယမှာကျင်းပနေကြပါရခင်ဗျာ ဟောလိဝုဒ်ရဲ့ရုပ်ရှင်ပိတ်ကနောက်ွယ်ကသတင်းတွေဗဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပါရစေ။အမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ဖြူရီအာရှအစီအစဉ်ဗြိတိန်နိုင်ငံကလက်နက်ရောင်းချဖို့အတွက်သဘောတူညီချက်ရထားတဲ့ကမ္ဘာတဝန်းကနိုင်ငံတွေထဲမှာလူခွင့်ရေးပြဿနာတွေရှိနေတဲ့တိုင်
ရင်းဆိုင်နေရတဲ့ပြဿနာကိုမိမောင်းထိုးပြတယ်လို့လည်းဖြစ်နေပါတယ်ဒီအကြောင်းဗီအိုအေသတင်းတောက်အယ်ပတ်ဆန်သတင်းပေးပို့ထားတာကိုတော့ကိုအောင်လင်ဦးကပြောပြပေးမှာပါစစ်လက်နဲ့တင်ပို့ရောင်းချမှုတွေအကောင်လာနေတဲ့ဗြိတိန်နိုင်ငံကသဘောတူညီချက်ရရှိထားတဲ့အထက်မှာချောင်းနိုင်ငံဟာလူခွင့်ရေးခြေနေနေကြနေတယ်လို့နောက်ထပ်အများပြအဆိုရင်လည်းမေကွန်းထုတ်စရာအခြေအနေတွေရှိနေကြတာပါ ပရိရှာသတင်းမီဒီယာတွေမှာတော့ဘယ်နိုင်ငံတွေကိုစစ်နဲ့တည်းရောင်းချနေတယ်လဲဆိုတာတွေကိုအသုံးအနှုန်းခက်ချင်းညံ့နေနဲ့ပုံနေတဲ့တကွာဖော်ပြခဲ့ကြပါတယ်ဒီသတင်းနဲ့ပတ်သက်လို့ပရိရှာဆူရအတွက်အရှက်ရစရာဆိုရင်လည်း London မြို့မှာရှိတဲ့King's College ကစစ်ပတ်ဆိုင်ရာသုတေသီJack McDonnell လို့ကျွမ်းကျင်သူတွေကတော့မအံ့ဩကြပါဘူး The problem that the UK finds itself in is the same one which any arms exporting country finds itself in. ဒီနေ့ ငယ်ကျောင်းရတဲ့ပြဿနာမျိုးဟာတခြားလက်နက်တွေပြပတင်ဖို့တဲ့တိုင်းပြည်တွေမှာလည်းကျုံရတတ်တာမျိုးပါ။အဝယ်အများဆုံး တိုင်းပြည်တွေဟာလူခွင့်ရေးအခြေအနေမှာကျွန်တော်တို့သတ်မှတ်ထားတဲ့စံနှုန်းတဲ့နှိမ့်ကျနေတာမျိုးဖြစ်တတ်ပါတယ်။မကြာသေးခင်လတွေအတွင်းမှာတော့အနောက်နိုင်ငံတွေကပြည်တွင်းစစ်ဖြစ်ပွားနေတဲ့စီးရီးယားနိုင်ငံကိုလက်နက်ရောင်းချဖို့စီစဉ်ခဲ့ကြရမှာ သူသဖြင့်စစ်သွေးကြွတွေတိုးပွားလာနေတဲ့ပြိပခတ်ဖြစ်တာကြောင့်လည်းအများကအာယုံဆက်ခဲ့ကြပါတယ်။စီစဉ်ကိုစန့်ကျင်ခဲ့တဲ့ရုရှားနိုင်ငံကဒုတိယနိုင်ငံခြားရေးဝန်ကြီးစာကီရက်ကော့ကတော့ပြဿနာကိုမီးထိုးပေးရရောက်မယ်ဆိုပြီးသတိပေးခဲ့တာပါ။ ချင်းထဲမှာပဲဆီးရီးယားဆူရအတွက်လေရင်ဖြစ်မိဆိုင်တုံးမြန်တွေကိုရုရှားနိုင်ငံကရောင်းချနေတဲ့အပေါ်မှာလည်းအနောက်နိုင်ငံတွေနဲ့မဟာမိတ်တွေကဝေဖန်နေကြတာပါ။အစ္စရေးဒုတိယနိုင်ငံခြားရေးဝန်ကြီးဇီဖ်အယ်ကင်ကလည်းမော်စကိုခီးစဉ်အတွင်းစစ်လက်နက်ထောက်ပံ့မှုတွေနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲကြုံလာနိုင်တဲ့အခြေအနေတွေပေါ်အင်တာမဆိုးရိမ်နေကြောင်းပြောခဲ့တာပါ။အခြေအနေတွေတည်
ောင်းဝယ်ဈေးကွက်မှာအကြီးအကျယ်နေရာယူလာတဲ့တရုတ်နိုင်ငံကိုလည်းသတိပေးတာတွေရှိနေပါတယ်။တရုတ်နိုင်ငံရဲ့ဝန်ကြီးဌာနကတော့ပြပတ်လက်နက်တင်ပို့မှုတွေဟာနိုင်ငံတကာလုံထုံးလုံနေနေအညီဆောင်ရွက်နေတာသာဖြစ်တဲ့အကြောင်းကာကွယ်ပြောဆိုထားတာပါ။中国在军品出口问题上လက်နက်တင်ပို့မှုနဲ့ပတ်သက်လို့ကုလသမဂ္ဂလူညွန့်ရေးကောင်စီဆုံးဖြတ်ချက်နဲ့နိုင်ငံတကာဥပဒေတွေကိုလိုက်နာပြီးတရုတ်နိုင်ငံကတာဝန်သိသိစင်စင်ချင်ချင်နဲ့အစဉ်အမြဲဆောင်ရွက်နေတာသာဖြစ်တဲ့အကြောင်းနိုင်ငံကြီးဝန်ကြီးဌာနပြောခွင့်ရသူဟောင်လေးကတရုတ်ဘာသာနဲ့ပြောဆိုသွားတာဖြစ်ပါတယ်စစ်ပစ္စည်းနဲ့လက်နက်ထုတ်လုပ်ရောင်းချမှုဟာတိုင်းပြည်တော်များများရဲ့စီးပွားရေးနဲ့ကာကွယ်ရေးအစီအစဉ်တွေမှာအရေးပါကြပါတယ်ဒီလိုပဲပြဿနာရှိတဲ့တိုင်းပြည်တွေမှာဩဇာညောင်းနိုင်တယ်ဆိုရင်လည်းလူ့ခွင့်ရေးတိုးတက်ဖို့လိုကိစ္စမျိုးတွေမှာတော့ပြောင်းလဲလာအောင်လုပ်ဖို့ထင်သလောက်မလွယ်လာဘူးလို့စစ်ဖက်ဆိုင်ရာသုတေသီ Jack McDonnell ကမြင်ပါတယ် Although selling arms to these countries ဒီတိုင်းပြည်တွေကိုလက်နက်ရောင်းတဲ့အတွက်ကျွန်တော်တို့အနေနဲ့ဇုံတရားဖိအားပေးကောင်းပေးနိုင်မယ်လူ့ခွင့်ရေးအခြေအနေတွေပြောင်းလဲလာဖို့ဒါမှမဟုတ်ရင်လည်းကျွန်တော်တို့မြင်တဲ့လူ့ခွင့်ရေးဆိုတာမျိုးကိုလက်ခံလာလိမ့်မယ်လို့တော့ကျွန်တော်ကမထင်ပါဘူး
တကယ်တော့စစ်နေတဲ့ရောင်းဝယ်လုပ်ငန်းတွေဟာမရေမတွက်နိုင်တဲ့အသက်ပေါင်းများစွာနဲ့တိုင်းပြည်တွေရဲ့အနာဂတ်ပေါ်မှာရိုက်ခတ်နိုင်ပါတယ်ဒီအတွက်လဲစစ်နေတဲ့ထုတ်လုပ်ရောင်းချကြတဲ့တိုင်းပြည်တွေအတွက်တော့ဝေဖန်မှုတွေချမှာဆုံးဖြတ်ချက်တွေကိုမှန်မှန်ကန်ကန်ချနိုင်ရေးရလဲစိန်ခေါ်မှုအဖြစ်နဲ့ဆက်လက်ရှိနေဦးမှာဖြစ်ပါတယ်ခင်ဗျာCuriosity လို့ခေါ်တဲ့ Susan လေးလာရဲ့ရင်ကလေးဟာအင်္ဂါဂျိုပေါ်မှာရောက်နေတာအခုဆိုရင်နှစ်နှစ်ထဲကို Channel ဝင်ရောက်လာပါပြီ။အင်္ဂါဂျိုပေါ်မှာ NASA အဖွဲ့ကနေ Susan လေးလာရဲ့ရင်ငယ်ကလေးရဲ့အောင်မြင်ဖြစ်ထွန်းမှုတွေဘယ်လောက်ရခဲ့လဲဆိုတာနဲ့ရှေ့ဆက်ပြီးတော့ဘာတွေကို Susan ရှာဖွေကြမယ်ဆိုတာတွေကို VOA သတင်းတောက် Susan Presto သတင်းပေးပို့ထားပါတယ်။မတ်ခွာညိုကအပြည့်အစုံပြောပြပေးမှာပါ။အင်္ဂါဂျိုကိုရောက်နေတဲ့စူဇန်လေးလာရေးရင်ငယ်ဂျူရီယိုစီတီဟာ12လအတွင်းမှာတမိုင်နီးပါးခရီးရောက်ခဲ့ပြီလို့ NASA ဖွဲ့ကပြောပါရယ်အင်္ဂါဂျိုပေါ်မှာရေရှိနေတဲ့အခြေအနေတွေနဲ့မြစ်ချောင်းတွေရှိခဲ့တဲ့အထောက်အထားတွေကိုမကြာခဏတွေ့ရှိခဲ့ပါရယ်ဂျူရီယိုစီတီရင်ငယ်ဟာအင်္ဂါဂျိုပေါ်ကကြောက်ဆောင်တွေကိုတူးဆွနိုင်ခဲ့တဲ့ပထမဆုံးဆက်ကလေးဖြစ်ပါရယ်သူစီကရခဲ့တဲ့အချက်လက်တွေအရဂျိုနီးလို့ခေါ်ကြတဲ့အင်္ဂါဂျိုရဲ့အတွင်ပိုင်းဟာတကယ်တော့ညူမှိုင်းမှိုင်းအယောင်ဖြစ်နေပါရယ်အလွန်သေးငယ်တဲ့ဇီဝရုပ်လိုမျိုးရှေးဟောင်းဇီဝဖြစ်စဉ်ပုံစံတွေအင်္ဂါဂျိုပေါ်မှာရှိခဲ့သလားဆိုတဲ့ NASA သိပ္ပံပညာရှင်တွေရဲ့စူးစမ်းမေးမြန်းချက်တွေကို Curiosity ရင်ငယ်ကရှာဖွေအဖြေပေးနိုင်ခဲ့ပါပြီ Jim Green က NASA အဖွဲ့ကဂျိုနက်ခတ်ဆိုင်ရာဌာနခွဲကအမှုဆောင်ညွှန်ကြားရေးမှုပါWe found all the ingredients of ရှင်းလုံးကရှိခဲ့တဲ့မြေဟောင်းနေရာမှာတွေ့ရတဲ့ကြောက်ဖြစ်ရုပ်ကြီးတွေအရအဲ့ဒီနေရာမှာရှိခဲ့တဲ့သက်ရှိအကျဉ်းအကြံတွေအားလုံးကိုကျွန်တော်တို့ရှာတွေ့ခဲ့ပါတယ်။အင်္ဂါဂျိုဟာအရင်တုန်းကသက်ရှိတွေနေထိုင်ခဲ့တဲ့ဂျိုတစ်ခုဖြစ်ခဲ့ပါတယ်။သူကဟိုက်ဒရိုဂျင်အောက်ဆီဂျင်နဲ့တခြားဓာတုပစ္စည်းတွေကိုလည်းရည်ညွှန်းပြောဆိုသွားပါတယ်။ Curiosity ရင်ငယ်မှာသိပ္ပံဆိုင်ရာစူးစမ်းလေ့လာရေးကိရိယာ10မျိုးနဲ့ရွှေပြောင်းတက်ခွဲခန်းတစ်ခုလည်းပါဝင်ပါတယ်။NASA ရဲ့စူးစမ်းလေ့လာရေးယင် Curiosity ယင်ငယ်ဟာကြောက်ဆောင်ကြောက်သားတွေနဲ့မြေစီလွှာရဲ့ယင်ငွေ့ပမာဏကိုလေဆာနဲ့ဓာတ်ပုံရိုက်ချက်ပေါင်း 9,000 ခွဲရိုက်ယူပြီးတော့လေ့လာခဲ့ပါတယ်။အဲ့ဒီအထက်ကမှဓာတ်ပုံပေါင်း 9,000 ကျော်ကိုပြန်ပြီးတော့မြေပြင်ကိုပို့ပေးခဲ့ပါတယ်။စူးစမ်းလေ့လာရေးယင်ငယ် Curiosity ကတက်ရှိလိုက်ပါသွားတဲ့စူးစမ်းလေ့လာရေးအဖွဲ့မဟုတ်ပေမဲ့လို့သူကနေပြီးတော့အခုရှာဖွေတွေ့ရှိထားတဲ့အချက်လက်တွေကိုအခြေခံပြီး2020ပြည့်နှစ်ကျရင် NASA ကအင်္ဂါဂျိုစူးစမ်းလေ့လာရေးယင်တစီဆေးလွှတ်အောင်မှာဖြစ်တဲ့အကြောင်း Mr. Green ကပြောပါတယ်။ Knowing that Mars was an environment that ယင်းကအင်္ဂါဂျိုပေါ်မှာတက်ရှိတဲ့ရှင်သန်ငယ်မှုတာကိုသိလာရတဲ့အတွက်ကြောင့်အင်္ဂါဂျိုပေါ်မှာတက်ရှိတဲ့ရှင်သန်နိုင်တဲ့အလားအလာတွေရှိနေသေးသလားဆိုတာကိုစပြီးရှာဖွေနေကြပါတယ်။တကယ်လို့အဲ့ဒီအဖြေကိုတွေ့ပြီဆိုရင်တော့အရာရာပြောင်းလဲသွားမှာပါ။နေအဖွဲ့အစည်းတန်းမှာကဘာဂျိုနဲ့အတူဆုံးကအင်္ဂါဂျိုပါပဲလို့ NASA အဖွဲ့ရဲ့အုပ်ချုပ်ရေးမှူး Charles Bolden ကလည်းပြောပါတယ်ကဘာမြေအပြင်တက်ရှိနေလို့ရတဲ့နောက်ကဘာတစ်ခုရှိခဲ့မယ်ဆိုရင်အဲ့ဒါဟာအင်္ဂါဂျိုပဲဖြစ်လိမ့်မယ်လို့ယုံသူတွေထဲမှာကျွန်တော်လည်းပါပါတယ်အင်္ဂါဂျိုမှာတက်ရှိတွေတွေ့နိုင်တဲ့နေရာလို့ယူဆရပါတယ် NASA အဖွဲ့ရဲ့အင်္ဂါဂျိုလေ့လာရေးအနာဂတ်အစီအစဉ်အရ Gay Creator လို့ခေါ်တဲ့twin net တစ်ခုရဲ့63မိုင်အကျယ်ရှိတဲ့ခြံဝန်းတွေကိုတွားရောက်လေ့လာဖို့စီစဉ်ထားပါတယ်။စူဇန်ရေးရင်ငယ်ဟာတောင်ထိပ်ကိုဥတီတွားနေပြီးတော့အင်္ဂါဂျိုရဲ့အမြင့်ဆုံးအပိုင်းရဲ့အနိမ့်ပိုင်းလွှာကိုလေ့လာမှာပါ။အဲ့ဒီနေရာမှာအင်္ဂါဂျိုရဲ့စင်ကဲပြောင်းလဲမှုဖြစ်စဉ်တွေကိုလေ့လာမှာဖြစ်ပါတယ်ရှင်။VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဒီအစီအစဉ်ကိုနောက်နေ့မနက်အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ